အလွန်တရာမှအမှုကိစ္စတို့ဖြင့်ရှုပ်ထွေးပွေလီလာတဲ့လူလောကကြီးမှာမိကောင်းရွှေကောင်းမရှိရင်မချမ်းသာနိုင်ဘူးဆိုတာကိုရိုးရိုးရှင်းရှင်းနားလည်ထားဖို့မလိုဘူးလားလို့တယ်ဆိုလိုတာကဘဝမှာကိုယ်တယောက်တည်းဖြစ်ပါတယ်လို့အဲ့ဒါလိုမစဉ်းစားစေချင်ဘဝရဲ့အခက်အခဲတွေကိုလူတိုင်းဟာတဦးစီတယောက်ချင်းစီအစွမ်းတတ္တိနဲ့ကိုယ့်ဘဝရဲ့အခက်အခဲကိုယ့်ဘဝရဲ့ပြဿနာကိုလုံးဝပြေလည်အောင်မဖြေရှင်းနိုင်ဘူးတယောက်ကိုတယောက်အားပြုကြရတာဟုတ်လားအောင်ဆိုစဉ်းစားကြည့်ဗျာတချို့အခက်အခဲတချို့ပြဿနာတွေကကိုယ်တယောက်တည်းရှင်းလို့မလင်းနိုင်ဘူးတချို့ပြဿနာတွေဆိုရင်ကိုယ်တမိသားစုလုံးဝိုင်းရှင်းလဲမလင်းဘူးဒီကနေ့ခေတ်ဆက်ဆံရေးနယ်ပယ်တွေကျပြန့်လာတဲ့အခါမှာကိုယ်တနိုင်ငံနဲ့ဖြည့်ရှင်းလို့မရတဲ့ပြဿနာတွေတောင်မရှိဘူးလားရှိတာပေါ့ဒါကြောင့်မလို့နိုင်ငံချင်းချင်းမင်းတို့ခက်ခဲတွေ့ရင်တို့ကူညီပါမယ်တို့ခက်ခဲတွေ့ရင်မင်းတို့ကူညီပါဆိုတဲ့အဓိပ္ပာယ်မျိုးနဲ့မဟာမိတ်ဖွဲ့ထားကြတဲ့နိုင်ငံတွေအများကြီးမရှိဘူးလားရှိတယ်ဒါကြောင့်ပြည်သက်ပေါင်းသူတော်ကောင်းတို့အမှုကိစ္စတွေများပြားလုံးတဲ့လူလောကကြီးမှာမိတ်ဆွေကောင်းရဲ့အားကိုမပြုတ်ဘဲနဲ့မပြုတ်ရဘဲနဲ့ဘောမှာချမ်းသာမှုဆိုတာမရနိုင်ဘူးဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကလူရလို့ဖြစ်လာရင်ပြဿနာတွေဆိုတာကြုံရလိမ့်မယ်ကိုတယောက်တည်းရှင်းလို့မရတဲ့ကိစ္စတွေဆိုတာတွေ့ရလိမ့်မယ်ဒါကြောင့်မိကောင်းဆွေကောင်းဆိုတာကိုကြူပြီးတော့ရှားထားရဒီနေရာမှာဦးဇင်းတို့မိကောင်းဆွေကောင်းဆိုတာလေးကိုပြောတော့ကောင်းထဲမှာဘာအမှတ်ရမိတော့တရားဒေသနာတစ်ခုထဲမှာတွေ့ရတယ်မိတ်ဆွေကောင်းဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားမိတ်ဆွေကောင်းတို့ရဲ့အင်္ဂါရက်ကိုများစွာဟောထားတာရှိတယ်အဲ့ဒီသုတ်တန်ထဲမှာဟောထားပုံလေးကတော့တစ်မျိုးပေါ့ဘယ်လိုပုဂ္ဂိုလ်တွေကိုမိတ်ဆွေကောင်းလို့ပြောမလဲတဲ့ကိုယ့်ရဲ့အပေါ်မှာပြုနိုင်ခဲ့တာကိုပြုတဲ့ပုဂ္ဂိုလ်ဟောလုပ်ဖို့မလွယ်တဲ့အလုပ်တွေကိုလုပ်ပေးတာဟောပြုနိုင်ခဲ့တာကိုပြုပေးတယ်ပေးနိုင်ခဲ့တာကိုပေးတယ်တဲ့ပေးဖို့မလွယ်တာတွေကိုပေးတယ်နောက်ပြီးတော့တီးခံနိုင်ခဲ့တာကိုတီးခံနိုင်တယ်တုံးတယ်လူကိုယ့်ပေါ်မှာတီးမခံနိုင်တာမျိုးကို तू ကကိုယ့်ပေါ်မှာတီးခံတယ်တုံးတယ်လူကိုယ့်ကိုမပေးတာမျိုး तू ကကိုယ့်ကိုပေးတယ်တုံးတယ်လူကိုယ့်ပေါ်လုံးမပေးနိုင်တာမျိုးကို तू ကကိုယ့်ကိုလုပ်ပေးတယ်အဲ့ဒါမိတ်ဆွေကောင်းလို့ပြောရမယ်တဲ့ဒါကတိုင်းတာစရာလေးတွေအများကြီးပါမြတ်စွာဘုရားဟောတာဒါကောင်းတဲ့ပေါ်လာတာလေးကိုပြောပြတာဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့မိကောင်းဆွေကောင်းဆိုတာကိုရအောင်ကြိုးစားရမယ်ဒီနေရာမှာတခုစဉ်းစားသိချင်တာကလူတွေဟာကိုယ်ကသာလေမိတ်ဆွေကောင်းကိုရချင်တာကိုယ်တိုင်ကမိတ်ဆွေကောင်းဖြစ်ဖို့ကြိုးစားဖို့လိုတယ်ဆိုတာကိုလည်းစဉ်းစားသိချင်ကိုယ့်အတွက်တော့သူများကိုမိတ်ဆွေကောင်းဖြစ်စေချင်တယ်အဲ့လိုဆိုရင်သူများအတွက်လည်းပဲကိုဟာမိတ်ဆွေကောင်းဖြစ်ရမယ်ဆိုတဲ့အတွေးမျိုးမရှိသင့်ဘူးလားကိုဘေးကလူတွေသာကိုယ့်အတွက်ကိုမိတ်ဆွေကောင်းဖြစ်ခြင်းတယ်သူတို့အတွက်တော့ကိုကမိတ်ဆွေကောင်းဖြစ်အောင်မကြိုးစားဘူးဆိုရင်